အားလုံးမင်္ဂလာပါ။နိုလိမန်ချန်နယ်ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့ကျွန်တော်မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ပေတောက်ရှိရဲ့အကျိုးအာဏိသင်16မျိုးအကြောင်းပဲဖြစ်ပါတယ်။ပေတောက်ရှိရာဆိုရင်လည်းစေးအောင်ချက်ကလိုရီကျော်ရတဲ့အစေးအောင်ဟင်းသီးဟင်းရွက်တစ်မျိုးဖြစ်ပြီးရှင်သန်ပွားရောက်တဲ့ရည်မြည်သဘာဝနဲ့မျိုးစိတ်ပုံမှုတည်ပြီးစန္ဒလမကနေလက်မ30အထိရှည်တက်တယ်လို့သိရပါတယ်။ပေတောက်ရှိဟာဘေးထွက်ဆိုကျိုးနေပါတဲ့ဟင်းသီးဟင်းရွက်တစ်မျိုးဖြစ်ပြီးတော့အာရုံပြွားစေတဲ့အစားအစာတစ်မျိုးလည်းဖြစ်ပါတယ်။ပေတောက်ရှိမှာဗီတာမင် A, ပရိုတင်း၊သံတန်း၊ဗီတာမင် C, ဖောလစ်၊မဂနီဆီယမ်၊မဂနက်သီယာမင်၊ရီဘိုဗရာဘင်၊ပိုတက်ဆီယမ်နဲ့မီဆုံးဓာတ်တို့ပါဝင်နေပါတယ်။ဒါကြောင့်ပေတောက်ရှိကိုစားသုံးပေးခြင်းဟာကျွန်တော်တို့ခန္ဓာကိုယ်အတွက်ဘလို့အကျိုးကျေးဇူးတွေပေးစွမ်းနိုင်တယ်ဆိုတာကိုကျွန်တော်တို့တွေလေ့လာကြည့်ကြရအောင်။နံပါတ်1ကင်ဆာယောဂများကိုကာကွယ်ပေးခြင်းပေတောက်ရှိမှာဓာတ်တို့ဆက်ကျင်ပစ္စည်းတွေကျွယ်ဝစွာပါရှိနေတာကြောင့်ကင်ဆာယောဂအမျိုးမျိုးမှလည်းတားဆီးကာကွယ်ပေးနိုင်ပါတယ်အထူးသဖြင့်ပေတောက်ရှိမှာဆေးရောင်ချက်ကလိုရီဓာတ်မြင့်မားစွာပါဝင်နေတာကြောင့်ကင်ဆာဖြစ်စေတဲ့အရာတွေကိုတားဆီးပိတ်ဆို့ပေးပါတယ်အကင်းတွေကိုအမြဲလိုလိုစားသုံးခြင်းအားလည်းကင်ဆာယောဂဖြစ်နိုင်ခြေများတဲ့အတွက်မစားရမနေနိုင်တဲ့အကင်းကြိုက်တတ်သူတွေအနေနဲ့လည်းပေတောက်ရှိနဲ့တွဲဖက်စားသုံးပေးတယ်လို့လည်းအကြံပြုတာပါတယ်။နံပါတ်2အိုမင်းရည်ရုံမှုကိုနှေးကွေးစေခြင်းပေတောက်ရှိမှာပါဝင်နေတဲ့ဗီတာမင် A ဟာအသားရည်ကိုချောမွေးစေနိုင်ပြီးတော့အစိမ်းအောင်ဟင်းသီးဟင်းရွက်တွေမှာကျွယ်ဝစွာပါဝင်နေတဲ့ဓာတ်တူဆက်ကျင်ပစ္စည်းတွေကြောင့်အရွက်တွေနုပြိုစေပြီးတော့အိုမင်းရည်ရုံမှုကိုလည်းနှေးကွေးစေပါတယ်။နံပါတ်3မျက်စိကိုကျန်းမာစေခြင်းပေတောက်ရှိမှာဗီတာမင် A များစွာပါဝင်တဲ့အတွက်ပေတောက်ရှိကိုစားသုံးပေးခြင်းဖြင့်မျက်စိကိုကျန်းမာစေပြီးတော့မျက်စိနဲ့ပတ်သက်တဲ့ရောဂါအမျိုးမျိုးအတွက်လည်းအထောက်အပံ့ဖြစ်စေပါတယ်။နံပါတ်4နှလုံးကိုကျန်းမာစေခြင်းပေတောက်ရှိမှာပါဝင်နေတဲ့ပိုတက်ဆီယမ်ဓာတ်ကလည်းနှလုံးကျန်းမာရေးကိုများစွာအထောက်အကူပြုနေပါတယ်။ပေတောက်ရှိကိုပုံမှန်စားသုံးပေးခြင်းအားလည်းနှလုံးသွေးကြောနဲ့ဆိုင်တဲ့ရောဂါတွေကိုကြိုတင်ကာကွယ်ပြီးသားဖြစ်စေပါတယ်။နံပါတ်5အုံနောက်နဲ့အာရုံကြောကိုကျန်းမာစေခြင်းပေတောက်ရှိမှာပါရှိတဲ့ဓာတ်ပေါင်းစုတွေဟာအုံနောက်နဲ့အာရုံကြောဆဲတွေကိုကျန်းမာစေပြီးတော့ပေတောက်ရှိကိုစားသုံးပေးခြင်းဟာစိတ်ဖိစီးခြင်းဆိုးရင်ပူပန်ခြင်းတွေကိုတတ်တာစေပါတယ်နံပါတ်6အရိုးများကိုတန်မာစေခြင်းပေတောက်ရှိမှာပါရှိတဲ့မီဆုံးဓာတ်နဲ့ကယ်ဆီယမ်ဓာတ်တွေဟာအရိုးပါရောဂါဖြစ်ပွားနှုန်းကိုလည်းလျော့ကျစေပါတယ်အရိုးဆဲအောင်ဝေဒနာတွေကိုတတ်တာပျောက်ကင်းစေနိုင်ပြီးတော့အယိုးတွေကိုလည်းကျန်းမာကြံ့ခိုင်စေပါတယ်။ပေတောက်ရှိကိုပုံမှန်စားသုံးပေးခြင်းအားလည်းအယိုးနုလေတွေကျန်းမာစေဖို့အတွက်လိုအပ်တဲ့ကော်ရဂျင်ကိုအပြည့်အဝရရှိစေနိုင်တာကြောင့်အယိုးနုလေတွေကျန်းမာစေဖို့အတွက်အထောက်အပံ့ပေးနိုင်ပါတယ်။နံပါတ်9ကိုလေးချိန်ရောကြစေခြင်းပေတောက်ရှိအားဆိုရင်ကယ်လိုရီပါမှုနည်းတဲ့အစိမ်းအောင်ဟင်းသီးဟင်းရွက်တစ်မျိုးဖြစ်တာကြောင့်ပေတောက်ရှိကိုပုံမှန်စားသုံးပေးခြင်းအားဖြင့်လည်းကိုလေးချိန်ကိုရောကြစေတဲ့အတွက်ဝိချာနေသူတွေအတွက်စားသုံးဖို့တည်တော်တဲ့အစားအစာတစ်မျိုးလည်းဖြစ်ပါတယ်။နံပါတ်10ပန်းနာရင်ကျဲယောဂကိုတတ်တာစေခြင်းပေတောက်ရှိကိုစားသုံးပေးခြင်းဖြင့်ပေတောက်ရှိမှာပါဝင်တဲ့အာဟာရဓာတ်တွေဟာအသက်ရှူလမ်းကြောင်းဆိုင်ရာယောဂတွေနဲ့ပန်းနာရင်ကျဲယောဂကိုလည်းတတ်တာစေတယ်လို့သိရှိရပါတယ်။နံပါတ်9စီးကျွယောဂကိုတားဆီးကောက်ွယ်ပေးခြင်းပေတောက်ရှိဟာသွေးရင်းတကြားဓာတ်ကိုထိညှိပေးနိုင်စွမ်းရှိတဲ့အတွက်စီကျွယောဂကိုတားဆီးကောက်ွယ်ပေးနိုင်တာကြောင့်စီကျွဝေဒနာရှင်တွေအတွက်ဓာတ်စာအဖြစ်စားသုံးသင့်တဲ့အစားအစာတစ်မျိုးလည်းဖြစ်ပါတယ်။နံပါတ်10သွေးအားကောင်းစေခြင်းပေတောက်ရှိဟာတန်တဲ့ပမှုမြင့်မာတဲ့အတွက်သွေးအားကောင်းစေတာကြောင့်သွေးအားနည်းသူတွေနာတာရှည်သွေးအားနည်းယောဂရှိသူတွေအနေနဲ့ပေတောက်ရှိကိုမကြာခဏစားသုံးပေးသင့်တယ်လို့လည်းအကြံပြုတာပါတယ်။ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe ဆိုတဲ့အနီရောင် button လေးကိုနှိပ်သွားပေးကြဖို့လဲတောင်းဆိုပါရစေ။ဗီဒီယိုအသစ်တင်တိုင်းအချိန်နဲ့တပြေးညီသိရှိဖို့အတွက်ဘေးနားက notification ခေါင်းဆောင်လေးကိုလည်းနှိပ်ထားပေးလို့ရပါတယ်။နံပါတ်7သွားများကိုကျန်းမာစေခြင်းပေတောက်ရှိမှာ phosphate ဓာတ်ကျော်အားစွာပါဝင်တာကြောင့်ပေတောက်ရှိကိုစားသုံးပေးခြင်းဟာသွားများကိုကျန်းမာကြံ့ခိုင်စေပြီးတော့သွားနဲ့ပတ်သက်တဲ့ယောဂအမျိုးမျိုးအတွက်လည်းအထောက်အပံ့ပေးနိုင်ပါတယ်။နံပါတ်7ကိုယ်ဝန်ဆောင်များအတွက်အကျိုးပြုခြင်းပေတောက်ရှိမှာကိုယ်ဝန်ဆောင်ချိန်မှာလိုအပ်တဲ့ဖောလစ်ဓာတ်နဲ့အခြားဓာတုဓာတ်တွေများစွာပါဝင်နေတာကြောင့်
ကိုယ်ဆောင်ဖို့အတွက်အစီအစဉ်ရှိတဲ့သူတွေကိုယ်ဆောင်တွေနဲ့ကလေးမိဖွားပြီးတဲ့မိခင်တွေအနေနဲ့ပိန်းနှောင်းရှိကိုနေ့တိုင်းလို့လို့စားသုံးပေးသင့်တယ်လို့လည်းအကြံပြုတာပါတယ်။နံပါတ်7ကိုယ်ခံအားကောင်းစေခြင်းပိန်းနှောင်းရှိမှာပါရှိတဲ့ဗီတာမင် C ဟာကိုယ်ခံစွမ်းအားစနဲကိုကောင်းမွန်စေပြီးတော့ပြင်ပကူးစက်ယောဂတွေကိုလည်းအလွယ်တကူမဝင်ရနိုင်အောင်တားဆီးကောက်ွယ်ပေးပါတယ်။နံပါတ်14ကြွက်သားများကိုတံမာစေခြင်းပိန်းနှောင်းရှိကိုစားသုံးပေးခြင်းဖြင့်ပိန်းနှောင်းရှိမှာပါရှိတဲ့သဘာဝပရိုတင်းဓာတ်တွေဟာကြွက်သားများကိုကျန်းမာတန်ဆွမ်းစေတယ်လို့သိရှိရပါတယ်။နံပါတ်15သွေးရောယောဂကိုကောက်ွယ်ပေးခြင်းကျန်းမာရေးပညာရှင်ကြီးတွေကပိုတက်ဆီယမ်ဓာတ်ဟာသွေးဖိအားကိုလျော့ချစေတယ်လို့ဆိုထားပါတယ်။ပိုတက်ဆီယမ်ဓာတ်ကြောစွာပေါင်နေတဲ့ပဲတော့ရှိကိုမကြာခဏစားသုံးပေးခြင်းဟာလည်းသွေးဖိအားကိုပုံမှန်ဖြစ်အောင်ထိညှိပေးနိုင်ပြီးတော့သွေးရောဂါဖြစ်ပွားခြင်းမှလည်းကြိုတင်ကောက်ွယ်ပြီးသားဖြစ်စေပါတယ်။နံပါတ်16နာကျင်ရောင်ရမ်းမှုကိုတတ်တာစေခြင်းခန္ဓာကိုယ်နာကျင်ရောင်ရမ်းမှုတွေကိုလျော့ချစေဖို့အတွက်ခန္ဓာကိုယ်အတွင်းမှာကော်လာဂျင်နဲ့ပရိုတင်းဓာတ်တွေပြည့်ဝနေဖို့လည်းလိုအပ်ပါတယ်။ပဲတော့ရှိမှလည်းကော်လာဂျင်နဲ့ပရိုတင်းဓာတ်တွေပြည့်ဝစွာပေါင်နေတာကြောင့်ပေတော့ရှိကိုစားသုံးပေးခြင်းဟာနာကျင်ရောင်ရမ်းမှုတွေကိုလည်းရော့ပါတတ်တာစေနိုင်တယ်လို့သိရှိရပါတယ်။ကျွန်တော်ဒီကနေ့မျှဝေပေးခဲ့တာကတော့ပေတော့ရှိရဲ့အကျိုးအာနိသင်16မျိုးအကြောင်းပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကပရိသတ်တွေအတွက်အကျိုးရှိတယ်ဆိုရင် like share လေးလုပ်သွားပေးကြဖို့လည်းတောင်းဆိုပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်။နောက်ထပ်ဗီဒီယိုအသေးသေးတွေကိုလည်းထပ်မံကြည့်ရှုအားပေးကြပါအောင်လို့တောင်းဆိုပါတယ်။အားလုံးပဲစိတ်ရည်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ရပါတယ်။